ဟုတ်ကဲ့အားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ဟိုပြန်ပွဲလေးပြီးသွားပြီပေါ့နော်ပြန်ပွဲပြီးသွားတော့ဒီကျွန်တော်တို့တငယ်ချင်းတွေပေါ်လာတယ်ဒီ၄ယောက်ပေါ့နော်၄ယောက်ရှိနေတယ်ကျွန်တော်ကတော့ကံကောကိုသားပြုနေနဲ့ဒီ body weight တိုင်း60 kg မှာဝင်ရောက်ရှိနေခဲ့ပါတယ်ပရမဝင်းနာပေါ့နော်ဝင်းနာရရှိခဲ့ပါတယ်သူကတော့မန်မီးစစ်နော်မန်မီးစစ်ကိုသူဝင်ရောက်ရှိခဲ့တာဒုတိယသူလေးကြတော့ဒုတိယရခဲ့ပါတယ်ကိုဝေချက်ပါရန်ကုန်ဟုတ်ကဲ့ဒါတော့ကိုပြုတ်သူကတော့မန်မီးစစ်မှာပထမရတဲ့ကိုမန်မီးစစ်ချန်ပီယံဟုတ်လားโอเคဟုတ်ကဲ့ဟိုးဒါတော့ကိုအောင်ဖြစ်ပါတယ်သူက body weight တိုင်း65 kg မှာဝင်ရောက်ရှိနေတာဖြစ်ပါတယ်ဒီသူလည်းပထမရပါတယ်ကျွန်တော်တို့ဒီ၄ယောက်ဘော်ဒါ၄ယောက်ဝင်ရောက်ရှိနေမှာ၄ယောက်လုံးအတီးတီးစုရရှိတော့ကျွန်တော်လည်းပျော်ပါတယ်ဟုတ်ကဲ့နားလိုက်ပါဦးမယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါပြီ